消乌克兰叫什么？伊个哩哩，克里米乌实施来看嘛。伊都个特殊节的啊，伊因侬个特殊节的呢，巴黎国标啦，像你来对啊嘞。不阿哩啊，克里米特殊节，克里米阿迪个是米节的嘛，特多嘞，阿大米个看下嘛。阿迪个是米节呢，过来啦，就侬啊，就侬啊，那边边啦米的呢嘛，都 cross 就不会闹比侬米节的。房子就那个人嘞，阿鲁西嘛，今年都来钱，可里有用的，可里没有用的。第一批别几个批开的，啊，第二嘛批的，啊，就那个，就那话了，我有家来搞钱啊，啊，批别慢的，你也慢的，第一看到慢的，啊，叫，第二嘛就那过年啊，要过呀，啊，两不如过年又出头的，啊，哎，哪里看，啊，批嘛我路我跑通的。但是他们的朋友也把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 他们的朋友也路都怎么样？嘛，你不如叫嘞，啥事的？啊，教你那啥嘛？啊，那里，第前嘛，就那边蓝色没，边蓝色没嘞，说的嘛，这个是没接的，我不要代表了，就那个在想路，在想路咯，就那个代表了，那么撇，啊，咯，现在嘛，我不要我。OK， 第个小看嘛，说的呢，第克里米特殊结构，那就让南昌边看嘛，都标了彻底啊，过眼目的转过来。阿呀，是阿刚下的，所以比如吃的对啦，来怎么样 ？OK， 阿拉好多地路呀，就那路啊，而且地我这户型就那没标的，我地亩啊是谁在亩片的？就那个标了，人家都一样，南昌的一片谁，南昌的一片谁，乌不的呀？南昌来米人，人家都以水果哇路的，那路错的，你他们有撇多的是，搞钱没有，就那个错误错过没行。阿拉就那话，我跟别人玩了来。脱车的哦，没都补一段记录来呀嘛嘞，不如脱的嘞，那我嘛说啥，咱们表嘛说的是，那我个，都都拉阿公侬话起来，克里啊，克里没，个，哦，这人啥子，马里西嘛，都是米巴尼亚，表个嘞，碰上米沃多，那，对吧？哦，都如果表嘞是个哎呀，我们对吧？起码呢，那他们没克里表那个咯。那嘟嘟咯，说那没得过的，啊，刘表的，但这小龙表，我说被叫弄没的，这小龙表，古迹来表的，这刘伟表的，克里也没表，啊，那没有的，啊，那啊那没有啊，就那木头搞那说了，大妈去搞那，他们不如搞些所谓么来说，他都搞些所谓比这下都有电表呀，没亲家嘛叫了，搞些所谓骗的。OK， 古迪什么年代哦？你那都得看到在那个嘛，第二样话，你古边的哦。古边的门前的都没有过来，东古边用啊，你嘛都都把他们接过来，东空桥个，就那样那那水路，伢的不嘛的嘛把乌路出来过来，哎，你不嘛哦，你心里边没进来啦。啊，那个咯，我进来的没进来，不做来的不偏，都都都点偏这个位进入来偏偏的，那反正用啊来冲偏嘛，没有偏的，那都是我那边玩的，那用我对吧？点我们点那边，啊，那第几站那不就进入来？啊，偏南桥来接，北站还没修，进入来嘞。叫来这边，反正就那点呢，那都，哎，屋里用嘛，干活的做，那就那嘛苦一些。反正就那点呢，我做都干活多，都呢，阿爹以前比我苦一些。他们苦啊个，对吧？都第一路不搞的，第一路点呢，屋里也是，第一路也是呢，屋里也是啊，啊，他们干不了表的，啊，都先别给啥子。就那白白过白路呗，先不提，先不提过呀，就那会表过没去。他们都表多的，我讲个，我他。屋里嘛，都是的呀，就是啊。昨天白骨白牙没崩嘛是，昨天白骨白牙没崩嘛的呀。东安那条路，东安里条路，东安里在路对面，啊，哎，我过西嘛路对面偏，昨天白骨白牙，白内眼咱们说白牙，咱们阿达嘛的嘛，东安里了偏的，家在比东安里家一偏，昨天没白路都嘛找不着，阿达没过来，崩嘛苦啊，我东安那属于白牙的，啊，这边呢就阿华的啵。路也木咯，喏，地面木咯，阿拉俩背过背啊。第二路背过背啊，也不嘛的，他连么背也不细嘞，对吧？乌龟嘛，对吧？比如前片，撇的撇，别过前片，别的撇，啊，阿拉连背也别过的是啥啊？
ပြက်ကွက်ချင်းနဲ့တဲ့အတွက်ကြောင့်သူအပြစ်ပေးလို့ရအဲ့ဒီပုံမှန်နေမှာဒီဘွားတော့တော့ခေါ်ချင်မပါဘူး။နောက်ဆိုရင်တော့ပြတ်ထားရင်ပါ။အဲ့ခုတီစဲအတွက်သူအဲ့လိုဖြစ်တဲ့အတွက်ကြောင့်သူဟို200ကိုနဲ့သူကလုထောက်ကိုမတည်လို့က200နဲ့နော်တို့တို့ကလာတော့200နဲ့လုဖို့တော့မဝင်ဘူးလို့သူပြောတယ်။အဲ့တော့200နဲ့မဝင်ဘူး။ဒါမဲ့စစ်လိုက်ဆေးလိုက်တဲ့ပေါ်ပေါက်ချက်တွေအရာတခြားနော်ဥပမာဆိုတော့တခြားပုံမှန်လို့သူကပြောတယ်နော်ဟိုကျွန်တော်ကတော့တကယ်လို့ကျွန်တော်တင်မယ်ဆိုလို့ရှိရင်တော့ဥပမာ114လို့ဟာလေ109လို့ဟာလေနော်ဟိုအာဘေးကူညီတာလို့လှုပ်ဆော်တာလို့နော်ဖုံးကွယ်တာလို့ဖုံးအုပ်ချင်းပြီးအာဘေးကူညီတာအဲ့လိုမျိုးတွေနဲ့ဒီ386မှာပဲ114ချိန်လို့ရတယ်တာမျိုးဆိုရင်တော့ဒီလိုအခုကတော့သူကတင်လိုက်တာလေ202လို့ချိန်တာဟုတ်အဲ့တော့အဲ့ဒါကိုသူကတော့သူ့အမြင်အရအဲ့လိုပြောတာဟုတ်ကဲ့ဒီဆရာရဲ့ဟိုစစ်စေးချက်တနားကြီး40လောက်စစ်စေးချက်ကအခုမီးပြတ်သွားလို့ကွန်ပျူတာရှတ်ဒေါင်းဖြစ်သွားတဲ့အခါမှာ data တွေပျောက်သွားတာမျိုးရတယ်လို့အဲ့ဒါကဒီအမှုဖြစ်စင်မှာဟိုစွန့်ရင်စရာနေထားတယ်အဲစွန့်ရင်စရာဆိုတာကတော့ဒီလိုပြဘယ်လိုပြောမလဲကျွန်တော်တို့ဗမာပြည်ရဲ့အခြေအနေကခဏခဏဖြစ်တယ်ဗျာအဲ့တော့ဓာကြီးကစွန့်ရင်စရာဖြစ်ပြီဆိုလို့ကျွန်တော်တရားစီရင်စမကြီးတစ်ခုလုံးကတော်တော်ဖိဖိုပြဖြစ်သွားအဲ့တော့အဲ့တော့မဖြစ်မနေပေါ့ဗျာနော်ပြန်ပြီးတော့ကုစားဖို့ကြိုးစားကြတယ်အဲ့တော့အကောင်းကြီးတော့မဟုတ်ဘူးပေါ့အခုကတော့ကျွန်တော်တို့အကုန်လုံးပါပဲနော်ဘက်အောင်လို့တေလိုရဲ့ရှင်နေတော့ရွေးနူအောင်ရောပြီးတော့အစိုးရရှင်နေရောနောက်ပြီးတော့ကျွန်တော်တို့ကျွန်တော်နဲ့တွေ့တဲ့ရှင်နေရောအကုန်လုံးတညီလေးဝိုင်းပြီးတော့လုပ်ပြကြမယ်ဘာလို့ဆိုကျွန်တော်တို့ကလက်ရင်းနဲ့အသေးချာလိုက်မှတ်တယ်ရှင်နေနော်မိတ္တူကူးပြီးတော့ဟိုနောက်ကြမှာဒီခွက်ချက်ကိုမိတ္တူကူးတယ်ဒါပေမဲ့လက်တလောကျွန်တော်တို့ကသုံးဖို့လိုသေးတာပေါ့ဒီရက်ပိုင်းအတွက်အဲ့တော့ကြောင့်ကျွန်တော်တို့ကလည်းအပြည့်အစုံနီးနီးပြည့်လို့ကူထားရှိတယ်။အဲ့တော့ကျွန်တော်တို့မိတ္တူရဲ့ဟွာရဲ့ဒီလိုဘက်ကနှစ်ယောက်ရဲ့မိတ္တူအဲ့ဒါတွေပေါင်းပြီးအခုရုံးကအဲ့ဒါတွေကိုပြန်ပြီးတော့တိဖြတ်ပြီးတော့ထည့်တယ်။အဲ့ဒါကိုကျွန်တော်တို့ပြန်ကြည့်ပြီးတော့ဒါတိပြီးကိုတေးလိုကိုယ်တိုင်လည်းပြန်ကြည့်နေခဲ့တာ။အဲ့သူကြည့်မယ်။အဲ့သူထွက်လာတာဒီတိုင်ဟုတ်တယ်ဆိုရင်သူလက်မထိုးဘူး။သူတို့ကမဟုတ်ဘူးဆိုရင်ဒါလေးဖြည့်ပါဦးဒါဖြည့်တယ်လို့ပြောတော့အဲ့တော့မထိခိုက်ဘူးလားဆိုတာထိခိုက်တာပေါ့နော်ဒါမဲ့ဟိုကျွန်တော်တို့ဒီမှာဒီမှာတော့မထိခိုက်ဖဲနေတဲ့နေရာလည်းသိမရှိဘူးခင်ဗျာဟုတ်တော့လားအဲ့တော့ဒီလောက်ကလေးထိခိုက်တော့ပဲတော်သေးတယ်လို့ပြောဟိုဟာကဒီနေရာပါနေလို့ဆိုတော့အမှုတွေတွေ restitution of ဟိုဟာကိုဟာစာဟိုဟာ case တော့ခေါ်တယ်နော်ဘာလို့ဆိုတော့ပြန်ပြီးတော့ဖွဲ့စည်းရတာနော်အမှုတွေတော့ကျွန်တော်တို့ဟိုဟာတွေဆိုလို့ရှိရင်နော်88အရေးခင်းတော့အမှုရဲတွေအကုန်ပျောက်နော်အဲ့တော့အစ်စ်ပြန်ပြီးတော့ဟိုလောက်ရတာရှိတယ်အဲ့အဲ့အဲ့လိုပေါ့နော်အဲ့လိုပြန်ပြီးတော့တိဆောက်ရတာရှိတယ်အခုကအဲ့လိုတိဆောက်တယ်လေးပါပဲအခု2ချိန်3ချိန်လောက်စစ်ပြီးသားပြီဆိုတော့လေဒီမှုရဲ့သွားလာအချိန်เนี่ยဘယ်လိုသွားလို့လဲဆက်လို့တွေ့လာရလဲခင်ဗျအခုသွားလာကတော့အခုအတိုင်းဆိုရင်တော့ခဏလို့ပေါ့ဗျာနံပါတ်1ကတော့နော်ခြီးထားတဲ့ဂျိုးကွာကိုဟာကိုအောင်ကြီးကိုခြီးထားတဲ့ကျော်ရယ်ရော့တယ်ရော့ရော့သွားမှာပေါ့နော်သူကဟိုအမှုတစ်ခုမှာတေလိုရဲ့တာဝန်ကထုံးပြအောင်ခြီးရတယ်တေခိုင်းရဲ့တာဝန်ကအဲ့ဒီအထုံးကိုခြီးရတယ်နော်ဒါမှအဲ့တော့အထုံးပြအောင်မခြီးနိုင်တော့ဘူးတေလိုဘက်ကအခုကအထုံးပြအောင်ခြီးနေတာခြီးနေတာငါကျွန်တော်တို့ကစွဲရက်တင်လိုက်ပြီးတဲ့နောက်ကျမှကျွန်တော်ကဖြီးရမှာတကယ်အခုကကျွန်တော်တို့ဖြီးဖို့တော့မှတိတ်ပြီးတော့မကြိုးစားရသေးဘူးနဲ့အထုံးကမဖြစ်ဘူးပြည့်နော်အဲ့တော့ဒါကတော့ကိုအချင်းတွေကတွေ့တာပေါ့ဗျာ။နောက်သက်တွေတွေမှာတော့အထုံးဖြစ်သလားမဖြစ်ဘူးလားဆိုကြည့်အောင်ပေါ့။ဒါပေမဲ့အခုသွားမယ့်အလားလားဒီတရလုံးကိုယ်တိုင်ပေါ့ကလေးမလေးရဲ့အမေကိုယ်တိုင်ထွက်တဲ့ထွက်ချက်ရဆိုအထုံးကတော့မမြင်တော့ဘူး။အဲ့ဒါကျွန်တော်မြင်တယ်။အဲ့တော့ဒုတိယတာဝန်ဖြစ်တဲ့ဘယ်သူလဲဆိုတာလုပ်ဖို့ကတော့အဲ့ဒါတော့အချင်းတွေအကြောင်းအကျိုးပေါ့တည်လိမ့်မယ်ဗျ။ပေါ်မလားတော့ပေါ့ဗျာ။ကျွန်တော်အင်မတန်စူးစမ်းပါမ